ကဲဖះရှိကိုပြုဦးဇနောကျေးဇူးတော်ရှင်မစီဆရာတော်ဖះကြီးဟောကြားတော်မူတဲ့ပရိစ္ဆာသမုပ္ပါတရားတော်ကြီးဒုတိယအတွဲအတိတ်အကြောင်းကြောင့်ပစ္စုပန်အကျိုးဖြစ်ပုံဆိုတာရောက်ပြီပေါ့ဥစဉ်စာအုပ်မှာတော့ဇာမျက်နှာ199ဒကာကြီးတို့ဒကာမကြီးတို့စာအုပ်မှာရော192အတိတ်အကြောင်းကြောင့်အပိစ္ဆုပန်အကျိုးဖြစ်ပေါ်နဲ့ယခုပြောခဲ့တဲ့ကိလေသာဝိကာမဝိလို့ခေါ်တဲ့အတရားကြောင်း၅ပါးကြောင်းနဲ့ဟုတ်လားဟောကိလေသာဝိကာမဝိနောက်တခါကြီးဘာဝတ်ပဲကျန်တော့တော့အဲဝိပါကဝိဟုတ်လားအဲဒီလိုကံကိလေသာဝိနဲ့ကာမဝိလို့ခေါ်တဲ့အတရားကြောင်း၅ပါးကြောင်းပိစ္ဆုပန်ဘဝ၌ပရိသန္တိစိတ်အစရှိတဲ့ဝိညာဉ်ဝိပ္ပဝိညာဉ်တွေမပြတ်ဖြစ်နေတယ်။ဟောလောင်လန်းတဖွဲ့ဝိညာဉ်တွေဆိုလို့ဟုတ်လား။ဟောဝိပ္ပဝိညာဉ်တွေကမပြတ်ဖြစ်နေတယ်။အဲ့ဒီလိုဝိပ္ပဝိညာဉ်ဖြစ်ရင်နာမ်ယုတ်ဟောဟုတ်လား။ဟောနာမ်ယုတ်တလားယရဏဖတ်တာဝရဏဆိုတဲ့အကျိုးတရားတွေလည်းသူနဲ့တပါတယ်ဖြစ်ကြတော့တာပဲအဲ့ဒီအကျိုး၅ပါးကိုတော့ဝိပါကဝတ်လို့ခေါ်တယ်ဟောဝိညာဉ်နာယုတ်တလာယတနာဖတ်တာဝေဒနာဒါဟာဝိပါကဝတ်ဟုတ်လားတကကြီးအဲ့ဒီအကျိုး၅ပါးကိုတော့ဖာဝတ်တယ်တော့ဝိပါကဝို့လို့ခေါ်တယ်အဲ့ဒီလိုဖြစ်ပုံကိုရှင်လုံးဘွဲ့ဆောင်ပုံမှာအမှန်မသွာအမာသိဖြင့်တခါကြီးအဝိဇ္ဇာဖုံးကောင်းလုံးမတ်တဲ့စိတ်ကိုနှုတ်မူကြံပြုပြောလင်ဝိညာဉ်စနောက်ထပ်တန်တေရှင်ဟုတ်ပလားတကကြီးတကကြီးအတန်းကောင်းကောင်းနဲ့မြန်ဆိုလိုက်ရင်တော့အမေဓမ္မပီတိလေးဆိုလိုက်သမားဟုတ်အမမတ်သွာအမပီဝိသာတုကောင်းလို့တော့မတ်တယ်စေကောတုတို့ချက်ပြောနေဝိညာဉ်စအကတတိရှင်အဟံနောက်ထသံတေရှင်ဓမ္မိုက်တို့ရည်သွင်းမှာပူကောင်းတော့တယ်ဟာအာဟောလာတကကြီးရှင်းလုံးဘွဲ့ကဗျာလေးတွေဆိုတာအဲ့ဒါဆိုလိုကောင်းတယ်တကကြီးအဲ့ဒီမှာအမှန်အတိုင်းမသိတဲ့အလွယ်အမှားတွေကိုသိနေတဲ့အဝိဇ္ဇာကဖုံးကွယ်ထားလို့ကောင်းနေချမ်းသာတယ်လို့ကြည်ထင်နေတယ်ဟုတ်လားအမှန်မသွားအမှားသိမြင်အဝိဇ္ဇာဖုံးဘာဖြစ်တော့အဲကောင်းလုံးမတ်တယ်ဟောအဝိဇ္ဇာကဖုံးကွယ်ထားတော့ကောင်းနေချမ်းသာတယ်လို့ကြည်ထင်နေတယ်မြင်ရတာလဲကောင်းကြရတာလဲကောင်းနံရရတာလဲကောင်းစရတာလဲကောင်းတွေးထရတာလဲကောင်းကွေးလိုက်ဆန်လိုက်ထိုင်လိုက်ထလိုက်ပြောဆိုလိုက်စသည်ဖြင့်ပြုလုပ်နေရတာတွေလည်းကောင်းစိတ်ကူးစဉ်းစားကြံစည်နေရတာလည်းကောင်းအလုံးအကောင်းကြီးပဲလို့ထင်နေတယ်ဒါကြောင့်မလို့အဝိဇ္ဇာဖုံးတခါကြီးကောင်းလုံးမတ်တယ်ဟောစိတ်ကူးနှုတ်မှုကြံပြုပြောလင်နဲ့ဟောလာပြီဟုတ်ပလားအဲ့ဒီလိုအကောင့်တွေထင်နေတော့အဲ့ဒီအကောင့်တွေကိုတာယာနစ်တဲ့တဏာကဖြစ်တော့တာပဲ။ဩဒါကြောင့်မလို့အကောင့်လုံးမတ်တယ်။စေအံပြောတယ်ဝိညာဉ်စန္ဒတယ်။အော်ခုနအဲ့ဒါတဏာဖြစ်တာ။ဟုတ်လား။အလုံးအကောင့်ကြီးပဲလို့ထင်နေတယ်။အဲ့ဒီလိုအကောင့်တွေထင်တော့အဲ့ဒီအကောင့်ကိုတာယာနစ်တဲ့တဏာဝိဇာတဏာတာယာနစ်တဲ့တော့ဆွဲလန်းနေဥပါဒံဟုတ်လားတကကြီး။ဝိဇာတနာဥပါဒံဆွဲလန်းတယ်ဆွဲလန်းတော့ကိုယ်အလိုရှိတဲ့အတိုင်းပြည့်စီပြည့်စုံအောင်အာထုတ်တယ်ဟုတ်ဘူးလားသင်္ခါရပြည့်လို့ပြီးအာထုတ်တော့
ဟောပြုလုံးမူကံပြည့်မြောက်သွားတယ်ဟောကာမဘဝဒါကြောင့်အဝိဇ္ဇာတဏှာဥပါဒံဟောသင်္ခါရကာမဘဝဆိုတဲ့အတိတ်အကြောင်း၅ပါးတွေပဲအဲ့ဒီအတိတ်အကြောင်းကြောင့်ပစ္စုပန်အကျိုးခုနတကကြီးပါတော့ဝိညာဉ်နာယောတာလာယတနာဖတ်တာဝေဒနာဆိုတဲ့ပစ္စုပန်အကျိုးတွေပေါ်လာတယ်အဲ့ဒီလိုစစ်စားပုံကိုစိတ်ကိုနှုတ်မှုကြံပြုပြောလင်တကကြီးဝိညာဉ်စံနောက်ထပ်တန်တေရှင်လို့ဆိုထားတာကောင်းလိုက်တာတကကြီးဟုတ်ပလားဟောပစ္စုပန်အကျိုး၅ပါးလာပြန်ပြီအဲ့ဒီဝိညာဉ်ဖြစ်ရင်နဲ့သူနဲ့တပါတဲ့ပင်နှံ့ယုတ်တလာယရဏဖတ်တာဝေဒနာဆိုတာတွေကလည်းဖြစ်တော့တာပဲအဲ့ဒါကိုလည်းရှင်းလုံးဘွဲ့ဆောင်းပုံမှာဝိညာဉ်မျိုးစေစာရည်ဖြစ်လင်တခါကြီးနာနေယုတ်လဲရပူတွဲပါဝင်အာယတနာဖတ်တာဘောထင်ကောင်းစုမြာခံစားမိယောပင်ဟုတ်ဘူးလားဟောပြစ္ဆုတ်ပံအကျိုးတရားတွေဆိုတာဖြစ်တယ်ကဲဆိုလိုက်ပေါင်းဝိညာဉ်မျိုးစေနာနေယုတ်လေရပူတွဲပါဝင်နောက်တော့ကောင်းစုမြာခံစားအမိယုတ်ပင်တဲ့ဟုတ်လားပရိသတ်တွေမှာစာပြီးစိတ်ဝိညာဉ်ဆိုတဲ့ဟောဘဝမျိုးစေ့ကလေးကစပြီးပေါ်လာလို့ရှိရင်ဝိညာဉ်မျိုးစေ့စာရွေဖြစ်လင်ဟောစိတ်ဝိညာဉ်ကနေပြီးတော့ဟိုပဲဘဝမျိုးစိတ်ကလေးဟာလာစပြီးတော့ပေါ်လာလို့ရှိရင်သူနဲ့အတူတွဲပြီးတော့စေတသိက်နံတွေနဲ့တကိုယ်လုံးရုပ်တွေလည်းဖြစ်လာတယ်တဲ့တကကြီးဟောစိတ်ဝိညာဉ်နဲ့အတူဟာဟာလာပေါ်လာတဲ့အခါကျတော့ဘဝမျိုးစိတ်ပေါ်လာတဲ့အခါသူနဲ့အတူတွဲပြီးစေတသိက်နံတရားတွေအော်ယုတ်တရားတွေဆိုတာပေါ်လာတော့တယ်တဲ့ဒါကြောင့်မလို့နာနဲ့ယုတ်လဲပူတွဲပဝင်အဲ့ကနေပြီးတော့အာရဏ6ပါးမျက်စိနာနာရှာကိုစိတ်နှလုံးဆိုတဲ့အာရဏတွေဟာလဲပေါ်လာတယ်ဟုတ်ဘူးလားအာရဏဩနောက်ပါတော့ထင်းပေါ်လာတဲ့အာယုံ6ပါးနဲ့တွေ့တဲ့ဖတ်တာလဲပေါ်လာတယ်ဒါကြောင့်မလို့အာယတနာဖတ်တာပေါ်ထင်ဟောဖတ်တာမှာပေါ်လာပြီဆိုရင်အဲ့ဒီတွေ့ရတဲ့အာယုံကိုခံစားတဲ့ဝေဒနာလည်းဖြစ်တယ်ဟုတ်ဘူးလားလို့ဆိုလိုတယ်ဒါကြောင့်မလို့ကောင်းစိုးများခံစားမိရောပင်တဲ့ဟုတ်ပြီဘူးလားအဲကောင်းစိုးတွေကဘာတော့ခံစားမိယိုးတဲ့ခံစားတဲ့ဝေဒနာတွေဖြစ်တယ်လို့ဆိုလိုပါတယ်ပဋိစ္စသမုပ္ပါဒေသနာတော်မှာတော့ပြာထန်းတဲ့အကြောင်းနဲ့အကျိုးတွေကိုအတိအသီးထင်ရှားစေလိုတဲ့အတွက်ပြာထန်းထားတဲ့အကြောင်းနဲ့အကျိုးအဲ့ဒီအကြောင်းနဲ့အကျိုးတွေကိုပဲအတိအသီးထင်ရှားစေလိုတဲ့အတွက်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်ဟုတ်လားဝိညာဏပစ္စေယတခါကြီးပါတော့နာမရူပံဟောနာမရူပပစ္စေယတာလာယတနံဒါကြောင့်နာယုတ်ကြောင့်အာယတနာဖြစ်တယ်ဟောလားဟောတာလာယတနာပစ္စေယဖတ်တော့ဟောအာယတနာကြောင့်ဖတ်တာဖြစ်တယ်ဖတ်တာပစ္စေယတခါကြီးဝေဒနာဟောဖတ်တာကြောင့်ဝေဒနာဖြစ်တယ်လို့ဒီလိုအသေးစိတ်ခွဲကြံပြီးဟောထားပါတယ်အလုံးလိုက်ပြောရမယ်ဆိုရင်အဲ့ဒီ၅ပါးလုံးဟာကံသင်္ခါရဤအကျိုးကြီးပါပဲတဲ့တခါကြီးဟောကံသင်္ခါရတရားတွေရဲ့အကျိုးကြီးပဲကံသင်္ခါရကြောင့်ဝိညာဉ်နဲ့အတူတပေါင်းတည်းဖြစ်ပေါ်တဲ့အကျိုးတရားကြီးပါပဲဒါကြောင့်ကိုယ်တိုင်မျက်မှောက်မတွေ့နိုင်တဲ့ပရိသန္တိစိတ်
သုတိစိတ်တွေကိုချမ်းပြီးကိုယ်တိုင်မျက်မှောက်တွေ့ပြီးသိနိုင်တဲ့အကျိုးတရားဖြစ်ပုံကိုပြောရမယ်ဆိုရင်ယခုမြင်နိုင်ကြားတိုင်းနားတိုင်းဟောလာအရသာကိုစားသည့်တိုင်းကိုဖြင့်ထိသည့်တိုင်းစိတ်ဖြင့်ကြံသည့်တိုင်းရှေ့ဘဝကကံသင်္ခါရကြောင့်ဝိညာဉ်နံယုတ်အာယတနာဖတ်တာဝေဒနာဆိုတဲ့အကျိုး၅ပါးတွေဖြစ်နေတယ်အိပ်ပျော်ပြီးဘဝင်ကြနေတဲ့အခါလဲဘဝင်စိတ်နဲ့အတူအဲ့ဒီအကျိုးတရားတွေဖြစ်နေတာပဲအဲ့ဓာတွေကိုပဲငါမြင်တယ်ငါကြားတယ်ငါနမ်းတယ်ငါစားတယ်ငါတွေ့ထီတယ်ငါကြံသိတယ်ငါအိပ်ပျော်တယ်စသည်ဖြင့်ဆွဲလန်းနေကြတယ်တဲ့တကယ်ပါဖြစ်နေကြတော့အဲဆွဲလန်းနေကြပါတယ်တဲ့အမှန်ကတော့ရှေးဘဝကပြီးခဲ့တဲ့အကြောင်းတရား၅ပါးကြောင့်အစ်စ်အစ်စ်ဖြစ်နေတဲ့အကျိုးတရား၅ပါးမြတာရှိတယ်ဩရှေးဘဝတုန်းကပြီးခဲ့တဲ့အကြောင်းတရား၅ပါးကြောင့်အဲအစ်စ်အစ်စ်ဖြစ်နေတယ်ပါတော့အကျိုးတရား၅ပါးပါပဲ၅ပါးမြတာရှိတယ်ဥပမာအဖြစ်စီရဲ့မိစာရဲ့မိမျိုးစီရဲ့လေးရဲ့တရားခွဲ့ရဲ့ဒီအကြောင်း၅ပါးကြောင့်မီလီယံမိတောက်ကလေးအစ်စ်အစ်စ်ဖြစ်နေသလိုလိုပါပဲ။ဟောပါဠိစာပေမှာတော့ဒီပဇာလာဝိယလို့ဆိုတာဟုတ်တကယ်။ဟာလာစီမီလီယံကဲ့သို့ဟောလာအဲတချို့စာဥစဉ်တော့အဲ့နဲ့တွဲလဲပြောလို့ရှိတယ်တော့နဒီတော်တော်ဝိယမြည်ရဲ့အရင်ကဲ့သို့ဆိုတာကိုပြောတဲ့အတိုင်းအဲ့လိုစီမီလီယံနဲ့လည်းဥပမာပေးတယ်ထူးတာကတော့တဲ့အကောင်းတွေကိုမြင်ရကြားရတဲ့အခါစသည်မှာကုသိုလ်ကံသင်္ခါရကြောင့်ကုသလဝိဘက်ခေါ်တဲ့ကောင်းကျိုးတရားတွေဖြစ်နေတယ်ဟောမိမိတို့တွေပြုခဲ့တဲ့ဟုတ်ဘူးလားအကုသိုလ်ကံတရားသင်္ခါရတရားတွေကြောင့်ပဲတခါကြီးပါတော့အကုသလဝိဘက်ဆိုတဲ့ကောင်းကျိုးတရားတွေဖြစ်တာဟုတ်ဘူးလားအကြောင်းကောင်းတော့အကျိုးရလဲတခါကြီးပါတော့ကောင်းကောင်းတယ်မကောင်းတာတွေတွေကိုမြင်ရကြားရတဲ့အခါဟောဟောတခါကြီးမြမပြည်ကြောင်းလားအဲကြားရတဲ့အခါဘာဖြစ်တော့တခါကြီးအာကုသကသင်္ခါရကြောင့်ဟောတခါကြီးအာကုသလဝိဘက်ခေါ်တဲ့မကောင်းကျိုးတရားတွေဖြစ်နေတယ်ဒီလောက်ပဲထူပါတယ်တဲ့ကောင်းနာမကောင်းနာတွေကိုခံစားတတ်တဲ့ပုဂ္ဂိုလ်သင်္တတဝါရယ်လို့စင်စစ်အပြည့်မရှိဘူးတဲ့တကယ်အဲ့ဒီလိုခံစားရအောင်ပြုလုပ်ပေးတဲ့ပုဂ္ဂိုလ်ဖြန့်စင်ပေးတဲ့ပုဂ္ဂိုလ်ရယ်လို့လည်းမရှိပါဘူးပုဂ္ဂိုလ်ဟုတ်လားတကယ်ဖြန့်စင်ရှင်ဝါရမရှိဘူးဟုတ်ဘူးလားတကယ်အဲ့ဒီလိုခံစားရအောင်ပြုတဲ့ကံပုံကွယ်လို့မရှိဘူးအမှန်စင်စစ်ရှိတာကတော့ရှေ့ဘဝကပြီးခဲ့တဲ့အဝိဇ္ဇာဒဏဥပါဒံသင်္ခါရကာမဘဝဆိုတဲ့အတိတ်အကြောင်း၅ပါးနဲ့ယခုဘဝမှာမြင်နိုင်ကြတိုင်းတွေ့တိုင်းသိတိုင်းဖြစ်ပေါ်နေတဲ့ဝိညာဉ်နာယုတာလယရဏဖတ်တာဝိဒနာဆိုတဲ့ပစ္စုပန်အကျိုးတရား၅ပါးမြတ်တာအဆက်အဆက်ဖြစ်ပေါ်လျက်ရှိနေတယ်။ကံဒီအကျိုး၅ပါးကိုနှုတ်တဲ့ရအောင်ဆိုလိုက်ကြအောင်ဆိုတဲ့ဟောတကကြီးပရိသန္တိခဏမှစ၍မပြတ်ဖြစ်ပေါ်နေသောဝိညာဉ်နာယုတန်လာယတနာထဒဝေဒနာတို့ကိုပစ္စုပန်အကျိုး၅ပါးဟုခေါ်သည်အဲဒီလိုပြောပါတယ်ဒကမကြီးတို့ဟုတ်လားအဲဥစ္စာမြန်မာတွေကတော့အများသောအားဖြင့်ဝိညာဉ်ဏယောတာလယနာဖတ်တာဝေဒနာဒါကဘဝိပါကဝုတ်ဟေဟောအဲဒီဝိပါကဝုတ်ကိုပဲဒကမကြီးတို့ပါတော့ဗျာပစ္စုပန်အကျိုး၅ပါးလို့ဒါမှတ်လိုက်ပေါ့ဟုတ်ဘူးလားဥစ္စာမြန်မာတွေကတော့အတူောက်ပဲအဲဒါသိလေရှိတယ်ပေါ့ဝိပါကဝုတ်ဟုတ်ဘူးလားဆရာတော်ကြီးဆရာတော်ဘုရားကြီးကတော့အဲအတိတ်ပဲပါရှင်းပြတာပေါ့ဟုတ်ဘူးလားအဲ
အဲ့ဒါကတဘောဝလုံးအတွက်အကျိုး၅ပါးပဲတဲ့ဟင်းတဘောဝလုံးအတွက်ပါတော့အကျိုး၅ပါးမိမိတို့မျက်မှောက်တွေ့နိုင်တဲ့အကျိုးတရားတွေကတော့မြင်မှုကြားမှုအစရှိတဲ့တဘောတရားတွေပဲအဲ့ဒါတွေကိုလည်းဆိုကြရအောင်မယ်တဲ့ဟောမြင်ကိုက်ကြားကိုက်စသည်၌ထင်ရှားဖြစ်ပေါ်နေသောမြင်သိမှုကြားသိမှုအစရှိသောဝိညာဉ်နှံယုတ်တလာယတနာအာယတနာဖတ်တဝေဒနာတို့ကိုပစ္စုပ္ပန်အကျိုး၅ပါးဟုခေါ်သည်ဟောဒါပစ္စုပ္ပန်အကျိုးပါတော့၅ပါးခုနတော့ဥစဉ်တို့ပြိသန်နေမှာစပြေမပြတ်ဖြစ်ပေါ်တဲ့အဲပစ္စုပ္ပန်အကျိုး၅ပါးအခုတခါလဲပါတယ်ပစ္စုပန်ရဲ့အကျိုး၅ပါးပါပဲဟုတ်ဘူးလားဩဒါတော့ဥစ္စရောမျက်မှောက်မှာတွေ့ရတဲ့မြင်ကြိုက်ကြားကြိုက်ထင်ရှားနေတဲ့ဟာတွေမြင်သိမှုကြားသိမှုအစရှိတဲ့အပေါ်မှာပါတော့အစရှိတဲ့ဒီဝိညာဉ်ဉာဏ်ယုတ်တာလာယတနာဖတ်တာဝေဒနာဒါကိုပါတော့ဗျာပစ္စုပန်အကျိုး၅ပါးခုနကတော့အဝိပါကဝေါအဲဆိုရင်လည်းအမှန်ပဲဟုတ်ပြီဘုလားခေါင်းစဉ်အမြီလောက်ရထားတဲ့သူကအထင်သေးတတ်တယ်ဟောဒါပြီဟုတ်လားဒီခေါင်းစဉ်အမြီကလေးတွေကိုလည်းနှုတ်တဲ့ရနေရင်ကောင်းတယ်တဲ့ဟုတ်ပြီဘုလားအဲတို့မြမာတွေရတော့ဒကမကြီးတို့တွေပါတော့နှုတ်တဲ့ရနေလားမျက်စိမိတ်ပြီးတော့ပါတော့ဒကမကြီးတို့ဝိညာဉ်ဉာဏ်ယောတလာရဏဖတဝေဒနာမမယ်ဟုတ်လားအဲမနှုတ်တဲ့ရရင်တော့ဗါတဲ့တော့ကောင်းနေတဲ့အဲ့ဒီလိုနှုတ်တဲ့မရလို့ဘာမှမပြောတတ်ရင်ဟောဟောဒီလိုခေါင်းစဉ်အမြီလောက်ကိုကြက်မှတ်ပြီးရထားတဲ့သူတွေကအထင်သေးတတ်တယ်တဲ့ဟုတ်လားဒီမိုင်းတို့အထင်သေးတတ်တယ်ပြိဿတမုတ်ပတ်ကိုမသိပဲတရားအားထုတ်လို့မဖြစ်ဘူးအဲအဲဟောလားအစသည်ဖြင့်လဲနှိမ့်ချပြီးပြောတတ်တယ်တဲ့ဟုတ်လားထို့အတူပဲအဘိဓမ္မာတယုတ်တဘောကိုအတော်အတန်လိလာဘူးတဲ့သူတွေကလည်းအဘိဓမ္မာတဘောကိုမသိဘူးပဲတရားအားထုတ်လို့မဖြစ်ဘူးဟောဟောစသည်ဖြင့်နှိမ့်ချပြီးတော့ပြောတတ်ကြတယ်တဲ့ဟုတ်လားအမှန်ကတော့တဲ့တတ္တိလိမ္မာတဲ့ဆရာသမားထံမှာအထုတ်တဲ့ယောဂီဆိုရင်အဘိဓမ္မာတဘောတွေအကြည့်အကျဲတင်နေဖို့မလိုပါဘူးတဲ့ဟာလားဆရာအတတ်ဒီလိမ်ပါတဲ့ဆရာသမားအဓိကပေါ့ဟုတ်ဘူးလားဒကမကြီးတို့အဲအဲမလိုပါဘူးတဲ့ယုံနာနှစ်ပါးမြတ်တာရှိတယ်ဒကမကြီးတို့ယုံနာနှစ်ပါးပဲရှိတယ်ဗျာသူမှလည်းယုံနဲ့နန်းနဲ့ဘာတော့ယုံနာနန်းနဲ့ပဲဗျာဒီတရားတွေကအနေအဆာဒကမကြီးတို့ဒုက္ခအနတ္တတဘောမြတ်သားရှိတယ်ဗျဟုတ်ဘူးလားအဲအဲဒီလောက်ကိုကြားနာမှတ်သားဘူးယင်ဆရာသမားညွန်ကြတဲ့အတိုင်းအားထုတ်နိုင်ပါတယ်ဟောဟောလွယ်ဘူးလားဗျာအဲအဲလေဒါဘုသူတာအဲ့လောက်ထိရှိတာဘိုးပဲတဲ့အဲအဲအဲဒါကြောင့်ဟောသူမှလည်းယုံနဲ့နန်းနဲ့ငါမှလည်းယုံနဲ့နန်းနဲ့ယုံနဲ့နှစ်ပါးမြတ်သားရှိတယ်ဒီတရားတွေဟာအနေစာဒုက္ခနာတာတဘောတရားတွေပဲဟောအဲ့ဒီတဘောမြပဲလို့ကြားနိုင်ရင်ကိုပဲကိုဆရာသမားညွန်ကြားတဲ့အတိုင်းအထုတ်အဲ့ဒါဟာယဟန္နာဖြစ်အောင်အထုတ်လို့တဲ့သူအတွက်အကျဉ်းချုပ်အားဖြင့်ပြည့်စုံတဲ့နဲ့တုတ္တမယဉဏ်ဖြစ်ပုံကိုစူလတဏသင်္ခသင်္ခယတုံမာမြတ်စွာဘုရားဟောတော်မူတာနဲ့အညီပါပဲတဲ့ဗျဟောထားပုံကတော့တဏဂုံရာနိဗ္ဗာန်၌မြတ်မောက်လွတ်မြောက်တဲ့ယဟန္တာဖြစ်အောင်တဏဒီဂုံရာဟုတ်ဘူးလားအဲတဏဒီမရှိရဟာဘာတော့ဗျာနိဗ္ဗာန်အဲအဲ့ဒီနိဗ္ဗာန်ကိုဘာတော့ဩနိဗ္ဗာန်မှာတဲ့လွတ်မြောက်တဲ့ဩတဏဒီဂုံပြီးတော့တဏဒီကလွတ်မြောက်တဲ့ဒီယဟန္တာဖြစ်အောင်အဘယ်မြတ်လောက်အထုရပါသလဲအကျဉ်းချုပ်ဟောတော်မူပါလို့တရားမင်းကတောင်းပန်တယ်ဟောဟောဘုရားတောင်းမှန်တော့အတ္တရှာမင်းကတောင်းမှန်တယ်လေအဲ့ဒီတော့မြတ်စွာဘုရားကဣဒ္ဓဒေဝနာမိန္ဒ
ဘိက္ခုနောအတုတံဟောတိတပ်ပိဓမ္မာနာလံအဘိနိဝဝေတာယာတိလိုလိုအပ်တဲ့သုဒ္ဓမယဉာဏ်ကိုရှုစွာပြတော်မူပါれဒေဝနာမိန္ဒနတ်တို့ရဲ့ရှင်တကြမင်းဣဒ္ဓဤသဒနာတော်၌ဘိက္ခုနောယံတိတပ်ပိဓမ္မာနံအလံအဘိနိဝေဧတာယာတိအလုံးစုံသောတရားတို့သည်မြဲသည်ချမ်းသာသည်ငါကောင်ဟုတ်သည်ဟုနှလုံးသွင်းဝင်စားရန်မထိုက်တန်ကုန်ဟု၍သူတန်ကြာနာဘူသည်ဟောတိဖြစ်၏ဟုတ်ပေဘူးလားအလုံးစုံသောတရားတွေဟုတ်ပလားမပြတ်ဖြစ်ပြနေတဲ့ဒီယုံနာဓမ္မသင်္ခါရတရားတွေဟာဟာအနိစ္စဒုက္ခအနတ္တဒီမှာတော့ခုနကပါတော့ဟာမြဲတယ်ချမ်းသာတယ်ငါကောင်ဟုတ်တယ်ဟောဗလာဒါတော့ပါတော့ဒီမှာရောအနိစ္စကိုအနိစ္စဒုက္ခကိုဒုက္ခအနတ္တကိုအတ္တဟုတ်တယ်လို့နှလုံးသွင်းဝင်စားရန်မထိုက်တာမဟုတ်ဘူးဟောသူအဲ့ဆိုမထိုက်တာမဟုတ်ဆိုရင်တော့ပါတော့ဟာအနိစ္စဒုက္ခအနတ္တလို့ပဲနှလုံးသွင်းရန်ထိုက်တန်တယ်ပေါ့ဟုတ်ဘူးလားအဲဒါကြအနိစ္စဒုက္ခအနတ္တမြပဲရေလို့နှလုံးသွင်းရင်ဟုတ်ရပြီဒါမျိုးပါယန္နာဖြစ်အောင်အထုတ်လို့တဲ့သူဟာတရားအလုံးစုံကိုမြဲသည်ချမ်းသာသည်ငါကောင်ပဲရေလို့မဆွလန်းထိုင်မဆွလန်းမနဲ့မမြဲစင်ရဲ့ငါကောင်မဟုတ်ဟုတ်ဗလားမမြဲတဲ့တရားတွေပြည့်ချင်းပြည့်ချင်းနဲ့နှိမ့်ဆက်နေလို့ဘာတော့များစင်ရဲ့တရားတွေဟောဗောပုဂ္ဂိုလ်တ attva အတ္တဆိုတာမဟုတ်ဘူးအနတ္တငါကောင်မဟုတ်ဟုတ်ဘူးလားအဲမိမိအလိုတို့မလိုက်ဟုတ်ဘူးလားတရားတဘောမြပဲလို့သာနှလုံးသွင်းထိုက်သည်ဟုဒီလောက်ကြားနာဘူးယင်သူတမယညာအကျဉ်းအဖြစ်ပြည့်စုံပြီလို့ဆိုရပါတယ်ဒါကြောင့်မြတ်စွာဘုရားကအဲ့ဒီကနောက်မှာတော့ထိုးများလောက်ကျာနာဘုဒ္ဓယဟန်တိတပ္ပံဓမ္မံလုံးစုံသောယုံနံတရားတို့ကိုအဘိဇာနာတိရှေ့ရှုပြုရသည်ဝါရှုမဤရှုမရသည်ဤလို့ဝိပဿနာလုံငန်းစဉ်ကိုဆက်ပြီးဟောသွားပါれအဲဒီမှာဘိဇာနာတိဟူသောဒေသနာစကားဖြင့်ညာတပရိညာကိုပြတယ်လို့အထာဂရာကဖွင့်ပြထားပါれဟောညာတပရိညာဆိုတာနာမရူပပရိစေတာညာဟောဒကမကြီးတို့အများရန်သိနေတယ်ပါတော့ဟောယုံနံအဲယုံနံပိုင်းချာတိမြင်ညာမတ္တာအာပထမညာဖြစ်တဲ့နာမရူပပရိစေတာညာဟောပစ္စယပရိကညာညာတကကြီးပါတော့ကြောင်းကျိုးပိုင်းချာတိမြင်ညာမတ္တာဟောဒုတိယညာပစ္စယပရိဂဟညာကိုဆိုလိုပါတယ်တဲ့ဒါညာအဲ့လောက်ထီအောင်သိလာပြီမဲဟုတ်ဗလားအဲ့ဒီကနောက်မြတ်စွာဘုရားကတပ္ပံဓမ္မအဘိညာယအလုံးစုံသောတရားကိုရှုမှတ်သည်ပြည့်၍တုံးစုံသောတရားတွေကိုဘာတော့ရှုမှတ်ပြီးတော့သိပြည့်၍တဲ့တပ္ပံဓမ္မအဘိဇာနာတိအလုံးစုံသောတရားကိုအနိစ္စဒုက္ခအနတ္တဟုပိုင်းခြား၍သိ၏လို့ဆက်လက်ပြီးဟောသွားပါれဒါဆိုရင်တမတ္တနာညာဘောမမြဲစင်းရဲ့တဘောပဲတိမြဲတတ္တယညာတမတ္တနာညာဟောလာပြီအဲ့ဒီမှာလဲပရိဇာနာတိဆိုတဲ့စကားဖြင့်တိရဏပริญญาဟောဟောဟောဘာပริญญาတဲ့တော့အတိရဏပိန်နဲ့ပริญญาခုနညာတပริญญาခုကကြတော့တိရဏပริญญาလို့ပြတယ်လို့အထာဂရာကဖွင့်ထားပါတယ်တိရဏပริญญาဆိုတာတမတနာညာအစရှိတဲ့ဝိပဿနာညာတွေပါပဲတဲ့ဘာညာမလဲအာတမတနာညာဟုတ်ပြီလားအဲအစရှိတဲ့ညာနေဘုရားမြေရန်ဆိုနေကြတော့ဒကမိုက်တော့ဘာတော့မမြဲစင်းရဲ့ငါ
ဆွဲအင်းတိမြေတတိယညာလက္ခဏာ3ရရှုတိမဟောလားအဓမ္မဒနာပါကအဲ့နဲ့အတူတူပဲလေဟုတ်ဘူးလားဟောဒါဟာပါတော့တိရဏပညာအဲ့ဒါကိုအလွယ်တကူနဲ့မှတ်ထားရအောင်လို့ဆောင်ပုတ်ကလေးစီထားတယ်တဲ့ဟောဆရာတော်ဘုရားကြီးကတော့လုံဆုံးဓမ္မအနိစ္စဒုက္ခအနတ္တဤ၍ဤမြကြာဘူးကသူဒလုံလောက်ပါကောင်းလိုက်တာရှင်းသွားပြီဆိုလိုက်ပါဦးလုံဆုံးဓမ္မလုံဆုံးဓမ္မအနိစ္စဤ၍ဤမြကြာဘူးကသူဒလုံလောက်ပါတဲ့ကောင်းလိုက်တာဟုတ်ပြီဘူးလားဉာဏ်ဖြင့်ရှေးရှုယုံနံစုမှတ်ပြုသိလေရာဟုတ်ပြီဘူးလားဟောဟောဟောဆိုလိုက်ပါဦးဉာဏ်ဖြင့်ရှေးရှုယုံနံစုမှတ်ပြုတိလေရာမမြဲစင်ရဲ့တဘောပဲတိမြဲပိုင်ချာကတဲ့ဗါတဲ့တော့မမြဲစင်ရဲ့တဘောပဲတိမြဲပိုင်ချာကလို့အဲ့ဒီလိုဆောင်ပုံများကိုဆိုကြရမယ်လုံဆုံးဓမ္မအနေစဒုက္ခအနတ္တဤရွေးဤမြကြာဘူးကတုဒ္ဒလုံလောက်ပါမြင်နိုင်ကြတိုင်တွေ့တိုင်းကြံတိတိုင်းထင်ရှားငါပေါ်နေတဲ့တရားအလုံးစုံဟာအနိစ္စမမြဲတဲ့တရားဟောဟောဒုက္ခဆင်းရဲတဲ့တရားဖြစ်ခြင်းဖြစ်ခြင်းတဲ့အနိစ္စနေလို့ဆင်းရဲတဲ့တရားတွေအနတ္တအတ္တကောင်ငါကောင်မဟုတ်တဲ့သဘောတရားများပဲလို့ဒါလောက်ကြားဘူးရင်အကျဉ်းချုပ်အပြင်သုတ္တမယဉဏ်ပြည့်စုံပြီလို့ဆိုလိုပါတယ်ကဲဆိုကြအုံမယ်ဉဏ်ဖြင့်ရှေးရှုယုံနံစုမှတ်ပြုသိလေရာတဗံဘိညာဉ်တဗံဓမ္မံအဘိဇာနာတရားလုံးစုံသောတရားကိုရှေ့ရှုပြည့်ရဲ့သည်ရှုမှတ်ရဲ့သည်ဆိုတဲ့အပိုင်ရဲ့ဆောင်းဘုတ်ပါပဲအဲ့ဒီမှာလုံးစုံသောတရားဆိုတာမြင်တိုင်းကြားတိုင်းတွေ့တိုင်းကြံသေးတိုင်းထင်ရှားပေါ်နေတဲ့ယုံနံတရားလုံးစုံကိုဆိုလိုပါတယ်အဲ့ဒီတရားအလုံးစုံကိုရှုမှတ်ပြည့်သိဖို့ပါပဲရှေ့ရှုပြည့်သိတဲ့ဆိုတာနဲ့ရှုမှတ်သိတယ်ဆိုတာအတူတူပါပဲကဲဆိုကြရအောင်မယ်မမြဲစင်ရဲ့တဘောပဲဒီမြဲပိုင်းချာကဟောဒဗံဓမ္မံဘိဇာနာတရားလုံးစုံသောတရားကိုပိုင်းချ၍သိဤဆိုတဲ့အပိုက်ရဲ့ဆောင်ပုတ်ပါပြီဒီမှာလဲမြင်တိုင်းကြားတိုင်းတွေ့တိုင်းသိတိုင်းရှုမှတ်ပြီဟောမမြဲစင်ရဲ့အတ္တကောင်မဟုတ်တဲ့သဘောတရားအနေအပြင်ပိုင်းချပြီသိဖို့ရန်ညွန်ကြားညွန်ပြတာပါပဲဒီကနောက်လဲအဲ့ဒီတော့မှာအနေစာနုပတ္တနာစသည်ပြည့်စုံပြီအရဟတ္တဖို့အတိရောက်ပုံကိုကျင့်ကြုတ်ပြထားပါတယ်ဒီတော့အဲ့ဒီသုလသနာသင်္ခာသင်္ခရတုတ်ဩစာမျက်နှာ38 ကိုထောက်ဆသောအဖြစ်အဘိဓမ္မာကျမ်းကသဘောတွေကိုအကျယ်အဖြစ်မတင်ကြဘူးတော့လဲယုံဉာဏ်မြဩအနိစ္စဒုက္ခအနတ္တသဘောတရားများပဲရှိတယ်လို့ဒီလောက်ကြားနာဘူးရင်လဲတရားအထုတ်နိုင်တယ်ဆိုတာထင်ရှားပါတယ်တဲ့ဗျာဟုတ်လားအဲဒါဆိုရင်တော်မလားလောက်ဟုတ်လားအဲရအောင်နောက်ပြီးတော့ဆိုတာကိုယ်ကာယတော့ဖြစ်နေတာရတော့ရပါတယ်ဟုတ်လားဒါဆိုတော့ပေါ့အဲ
ဒါကြောင့်ဥစ္စတို့တွေဘုရားတွေရှိခိုးကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးဟောကြားတော်မူတဲ့အပရိသတ်သမုပ္ပါတရားတော်ကြီးကိုဖြင့်ရွတ်ဖတ်ပြီးနားယူရတဲ့ကောင်းမှုကုသိုလ်ကံစေနာတွေကြောင့်ဆင်းရဲခတ်သိမ်းကင်းကျင်တဲ့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းအထောက်အပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုရွေ့ချက်ဥတီချက်ထားပြီးအလုံးဘေးရန်ကြောင်းကြဆင်းရဲကင်းရွေးကုစိတ်နှဖျားကျမ်းမှာချမ်းသာကြပါစေကောင်းကျိုးလိုရာစန္ဒတလုံးတော်ဝပြေဝပြည်လင်မြတ်စွာဘုရားရှင်ဤမြတ်သောဓမ္မနှင့်တွေ့လွန်ပျော်မွေ့လျက်ချမ်းမြေ့တော်မူနိုင်ကြပါစေဆရာတော်ဘုရားတိတ်နေဆုံးဆောင်ပါလို့ရှိပါဘုရားကျမရေရေရေတာရမြတ်ရဲ့ဒီစီလိုတမန်လာပါစေ။